ုတ်ကဲ့အားလုံးပဲမင်္ဂလာပါဂုံဖလောမှာပြန်လဲကြိုဆိုလိုက်ပါရစေဗျကျွန်တော်ဒီကနေ့ကတော့အာဆိုင်မှာအလုပ်လုပ်နေနေကျွန်တော်ဒီနေ့ပေါ့နော်ဘာစဉ်းစားမိလဲဆိုတော့ကျွန်တော်ဆယ်လက်တွေရတာဆိုတော့ကျွန်တော်အိုင်ဒီယာတစ်ခုရတာပေါ့နော်ဆိုတော့ဒီအမေရိကန်မှာကျွန်တော်တို့ဒီ especially ဒီနယူးယောက်စီးတီးမှာကျွန်တော်တို့တစ်လောက်အလုပ်လုပ်ရင်ဘယ်လောက်လောက်ရလဲပြီးရင်ကျွန်တော်တို့တစ်လောက်လိုက်ဘယ်လောက်လောက်စုမိလဲပေါ့နော်ပြန်ကျွန်တော်ဘလောက်လောက်အသုံးစရေးတွေဖြစ်လဲအဲ့ဒါတွေနဲ့ပတ်သက်ပြီးကျွန်တော်ပြောဖို့ idea ရလာလို့ကျွန်တော်လည်းဒါတွေနဲ့ပတ်သက်ပြီးပြောဖို့ရှိပါတယ်ဆိုတော့အာပြန်ဒီရက်ပိုင်းမှာပေါ့နော်ကျွန်တော်ကြုံတွေ့နေရလူတွေကကျွန်တော်ရဲ့ video တွေမတက်လာဘူးလို့ပြောတယ်ဗျာဆိုတော့လောလောဆယ်ကဘာဖြစ်နေလဲမသိဘူး page ကဆိုတော့ read တွေကအရင်ထိုးကြနေ video တွေတိတ်မတက်ဘူးနော်အဲလိုကျွန်တော် video ကြည့်ကျင်နေဆိုလို့ရှင်တော့ like see first လောက်ထားဖို့တော့ကျွန်တော်အကြံပေးချင်ပါတယ် see first ဆိုလို့ရှင်တော့တင်နေများ video တွေကခင်ဗျားတို့စီရောက်မှာပေါ့နော်ဆိုတော့ကျွန်တော်ဒီ vlog လေးကြီးလဲကြိုက်တယ်ဆိုလို့ရှိရင် page ကို like လုပ်ပေးသွားအောင်လို့ကျွန်တော်တောင်းဆိုရင်းနေပဲကျွန်တော် vlog ဒီမှာပဲစာချင်ပါတယ်ဗျ Okay ဆိုတော့ကျွန်တော်တို့ဒီ New York City မှာကျွန်တော်တို့ဒီပေါ့တလားအလုပ်လုပ်ရင်ဘယ်လောက်ရတာလဲကျွန်တော်မပြောခင်အရင်ဆုံးကျွန်တော်တို့တလားအသုံးစရိတ်ကဘယ်လောက်ရှိလဲဆိုတာနဲ့ကျွန်တော်တို့အရင်ဆုံးစလိုက်ရအောင်ပေါ့နော်ဆိုတော့ကျွန်တော်တို့ဒီမှာအသုံးစရိတ်အကြီးဆုံးကနေစပြောမယ်ဆိုကျွန်တော်တို့အိမ်ရှိရပေါ့ကျွန်တော်အိမ် rent လောက်တာပေါ့ဆိုတော့ဒီမှာကျွန်တော်တို့ပတ်စံအကုန်လုံးရာသီအများပတ်စံတွေအကုန်လုံးကတော့အိမ်မှာပဲကျွန်တော်တို့ကုန်ပါတယ်ဆိုတော့ကျွန်တော်အိမ်ကအခုကျွန်တော်ငါးလားတဲ့အိမ်ဆိုလို့ရှိရင်တစ်လောက်ဒေါ်လာ900ပေးရပါတယ်900ထဲမှာကျွန်တော်တို့မီးဖို့ပါတယ်ရေဖို့အကုန်ပါပြီးသားပေါ့ဆိုတော့အဲ့ဒါအားလုံးပေါင်းလိုက်ကျွန်တော်ဒေါ်လာ900ရှိပါတယ်ကျွန်တော်တို့ဒုတိယအနေနဲ့ကဘာရှိလဲဆိုလို့ရှိရင်ကျွန်တော်တို့ transportation ရှိတယ်ပေါ့နော်ဆိုတော့ transportation ကကျွန်တော်အိမ်ကနေအလုပ်ကိုသွားရင်ဘယ်လောက်ကုန်လဲဆိုရင်ကျွန်တော် usually ကျွန်တော်ဒီကျွန်တော်အိမ်ကနေအလုပ်ကိုတစ်ခါအလုပ်သွားလို့ရှိရင်အသွား 2.90 အပြင် 2.90 ပေးရတယ်ပေါ့တစ်လားကိုကျွန်တော်ချိတဲ့အချိန်မှာဟိုဒေါ်လာ150လောက်ပေးရတယ်ပေါ့ဆိုတော့ဒါမဲ့ဟို normally တချို့တွေကတော့ကက်လောက်ကြတယ်အဲ့ဒီကက်နဲ့လောက်လို့ရှင်တော့ပို့ပြီးတက်တာတယ်တဝက်နဲ့ရတယ်လို့ပြောတယ်ဒါမဲ့ကျွန်တော်အဲ့ဒါမလုပ်ဖြစ်သေးတော့ကျွန်တော်ပုံမှန်ဖုန်းနဲ့ပဲပေးနေတော့ဗျာဆိုတော့ကျွန်တော်အဲ့လောက်ပေးရတာပေါ့တကယ်တော့ normally ဝါရှင်တော့အဲ့လောက်ထိတော့မကုန်ဒီ transportation fees ကဒီ transportation ပြီးသွားလို့ရှင်ကျွန်တော်တို့ဒီအစားအသောက်နဲ့ပတ်သက်ပြီးပြောရအောင်ပေါ့နော်ဆိုတော့ကျွန်တော် food တွေဒီ grocery တွေပါသွားလို့ရှင်ဘယ်လောက်အဲ့ဒါတစ်ခုရှိရဲဆိုတော့ကျွန်တော်ဘယ်လိုရှိလဲဆိုရင် normally အပြင်မှာသွားပြီးတော့စားလိမ့်မရှိဘူးဗျာဆိုတော့စားသမျှအကုန်လုံးကိုအိမ်မှာပဲစားတယ်ဆိုတော့ကျွန်တော် grocery လောက်ရတယ်ဆိုတော့ကျွန်တော်အဲ့ grocery လောက်တာတွေရဲ့အာပြီးလို့ရှင်တစ်ခါတည်းမုတ်တွေပါစားတာပြီးရင် laundry လောက်တာပေါ့ဆိုတော့အဓိက laundry နဲ့ကျွန်တော်ရဲ့ဒီ grocery ကနှစ်ခုပေါင်းလိုက်လို့ရှင်အာတစ်လောက်ဒေါ်လာ400လောက်ရှိပါတယ်ဒါကတော့ကျွန်တော်ရဲ့ဒီစားတာပေါ့နော်ဒီတစ်လောက်ဆိုတော့ကျွန်တော်တစ်ပတ်ကို100နီးနီးလောက်ကျွန်တော်ကုန်တယ်ပေါ့ဖုံးပေပေါ့ဒီဖုံးပေကတော့ကျွန်တော်လောလောဆယ်ရလာတဲ့ package ကတော့$35ပေါ့တစ်လောက်ဒါတစ်လောက်ပေးရတယ် $35 အဲ့မှာ unlimited phone ပြောလို့ရတယ်ပြီးလို့ရှင် unlimited internet သုံးလို့ရတယ်ပေါ့ဆိုတော့ဒါကတော့ကျွန်တော်ရဲ့ plan ဒါပေမဲ့ normally အဲ့လိုမျိုး plan နေနေတခြားမှာဝယ်လို့ရှင်တော့ $50 $60လောက်လောက်ပေးရတယ်ဒါပေမဲ့ကျွန်တော်ကြောက်ဒီ family plan နဲ့ join ထားတော့ဖုံးပေအနေနဲ့တက်တာနေရလောလောဆယ်အချိန်မှာတော့ဟုတ်ကဲ့ဆိုတော့ဖုံးပေကကျွန်တော် $23ပဲရှိတယ်ပေါ့ပြီးလို့ရှင်နောက်ဆုံးတစ်ခုအနေနဲ့ကဘာရှိလဲဆိုတော့ကျွန်တော်တို့အဲ့လိုတိုလီမိုဆာတစ်ခုလုပ်ဖို့တည်းကကျွန်တော်တစ်လောက် $100လောက်ပဲသုံးတယ်အများကြီးတော့ကျွန်တော်မသုံးဆိုတော့အဲ့မှာ100လောက်သုံးတယ်ဆိုတော့ဟိုပါပေါ့အဲ့လိုပစ္စည်းအချီးတွေတော့မဝယ်ဘူးပေါ့နော်တင်မအောင်တစ်ခုတစ်ခါကျန်ကောင်းဖီးလို့လားဟိုရှမ်ပူတွေလို့လားဘာညာအဲ့လိုမျိုးကိုလိုတဲ့ PC တွေပါဝယ်တာပါရှိတယ်ဗျာဆိုတော့အဲ့အတွက်ကိုကျွန်တော်တို့လာ100လောက်ကုန်တယ်တစ်လောက်ပေါ့ဆိုလို့ရှိရင်ကျွန်တော်ရဲ့ဒီ total ပေါ့နော်ဒီတစ်လောက်အသုံးစရိတ်စုစုပေါင်းတော့ပေါ့နော်ပတ်စံတစ်လောက်1400လောက်ရှိတယ်ပေါ့အကုန်လုံးအ PC ကျွန်တော်ရဲ့တစ်လောက်စာကျွန်တော်ရဲ့ပတ်စံကုန်တော့ဆို1400ရှိပါတယ်ဆိုတော့ကျွန်တော်ကတစ်လောက်1400ကုန်ပြီโอเคဟုတ်ပြီဆိုတော့ကျွန်တော်တစ်လောက်ဘယ်လောက်ရလဲပေါ့ဆိုတော့ကျွန်တော်လောလောဆယ်အလိုလုံနေတာကျွန်တော်တစ်ပတ်ကို40လုံနေရဗျာတပက်ကနိုင်40လောက်တယ်ပြီးရင်ကျွန်တော်တနအီကို $15ရတယ်ပေါ့$15ဒါသူတို့ minimum wage ပေါ့နော်အနည်းဆုံးသူတို့ပေးရမယ့်ဥစ္စာပေါ့ဒါပေမဲ့တစ်ခုပါရှိလဲဆိုတော့နိုင်40ကျော်သွားလို့ရှင်တော့ဟိုအဲကျော်တဲ့နိုင်အတိုင်းကို $23အနေနဲ့ overtime အနေနဲ့ပေးတယ်ပေါ့ဆိုတော့ဒါတော့ကျွန်တော်မရသေးဘူးကျွန်တော်တို့ပုံမှန်သူတို့အလုပ်သတ်မှတ်ထားတဲ့နိုင်40ပဲကျွန်တော်လုပ်နေဆိုတော့ကျွန်တော်ရဲ့တပက်ကဟိုတပက်ကဝင်တဲ့ပတ်စံကကျွန်တော်ဒေါ်လာအခုကစပြီးကျွန်တော်တပက်ကိုဒေါ်လာ600ဝင်ပါတယ်ဆိုတော့6424ပေါ့ဆိုတော့2400ကကျွန်တော်ရဲ့လောလောဆယ်တလားဝင်ငွေပေါ့ဆိုတော့လောလောဆယ်ကျွန်တော်တလားဝင်ငွေက2400ရှိတယ်ပြီးရင်3%ပတ်စံက1400ရှိတယ် what တလားတထောင်ပဲကျန်စဉ်းစားကြည့်ပြတလားတထောင်ပဲကျန်တော့ပြီးလို့ရှင်အဲ့တထောင်ထဲမှာမှတကယ်တစ်ခါကြလို့ရှင်ဘိုးဖနဲ့ဝယ်ချင်ရတာနဲ့ဟိုဟာလေးဟုတ်ဝယ်ချင်ရတာနဲ့ကင်မရာအတွက်ဘာလေးလို့ချင်တာနဲ့အဲ့ဒီမှာနဲ့ဘာမှမကြံတော့ဗျာခင်ဗျားတို့စဉ်းစားကြည့်ဒါ New York City မှာပေါ့ဒီဒါ normally ဒီတာမယ်အလုံးလုံးလို့ရှင်ကြံတဲ့ပတ်စံဒီလောက်ပဲကြံတယ်ပေါ့ဆိုတော့ကျွန်တော်ဒီမှာတစ်ဆက်တည်းပြောချင်တာဘယ်လိုမျိုးလူတွေကအလုံးလုံးတင်လဲဘ
ဘလို့လူတွေကအလုံးမလုံးသိမှုလဲဆိုရင်လည်းပတ်သက်ပြီးကျွန်တော်နောက်တစ်ခု floor မှာကျွန်တော်ဆွေးနွေးတော့မှာဖြစ်ပါတယ်ဆိုတော့ New York City မှာတင်မှာတချို့လူတွေကလောလောဆယ်ကဘာမှပတ်စံမစုမိပဲအခုကျွန်တော်ပြောပြတဲ့အတိုင်းတစ်ထောင်လောက်ပဲကျန်ပြီးတော့လို့တင်မှာတစ်ခါကျရင်တစ်ထောင်လောက်မကျန်ပဲနဲ့အဲ့လိုမျိုးနေရတဲ့လူတွေရှိတယ်ဗျာတင်မှာဒီ New York City မှာအများကြီးပဲဆိုတော့အဲ့လိုမျိုးလူတွေအတွက်ကျွန်တော်အကြံပေးချင်တာကဘာတွေအကြံပေးချင်လဲပေါ့အဲ့ဒါနဲ့ပတ်သက်ပြီးကျွန်တော် floor မှာကျွန်တော်ပြောပြမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ကြတော့ရောဘာလို့အလောက်ပဲနည်းနည်းနဲ့အလောက်နည်းနည်းတစ်ထောင်လောက်ပဲကျန်ပြီးတော့ဘာလို့နေနေရလဲဆိုတော့ကျွန်တော်ဒီ New York City ကို temporary ခဏလေးအတွက်ပဲကျွန်တော်လာပြီးတော့လို့တာပေါ့ကျွန်တော်လာပြီးတော့အလုပ်လုပ်တာပေါ့ဘာလို့ normally ကကျွန်တော် New York City မှာအလုပ်ကိစ္စတစ်ခုရှိတော့ကျွန်တော်ခဏလေးနေဖို့အကြောင်းဖန်လာတော့ကျွန်တော်ကမထူးတော့ဘောနော်နေလဲစားနေတော့အိမ်လဲငားထားဆိုတော့ပတ်စံဒီတိုင်းမတုံးချင်လို့ကျွန်တော်အလုပ်တစ်ခုဝင်လို့တာပေါ့ကျွန်တော် New York City ကိုရောက်တာကျွန်တော်အခုနဲ့ဆိုရင်ကျွန်တော်လေးလကျော်သွားတယ်ဒါပေမဲ့ကျွန်တော်3လကျွန်တော်အလုပ်မရအောင်ကျွန်တော်အခုမှတစ်လကျော်မှကျွန်တော်အလုပ်ရတာဗျာဆိုတော့ New York City မှာကျွန်တော်အလုပ်တွေရှာတယ်ဘလို့ပင်မန်းလဲအလုပ်ရတာဘလို့ခက်လဲဆိုတော့ကျွန်တော်တေချာလေးတည်ရဗျာဆိုတော့ပြောချင်တာလောလောဆယ် New York City ကတင်မအလုပ်ကတော်တော်ရှာနေရဗျာခင်နေပါဝင်လာတော့ ਨੇ အဲ့လိုမျိုးပေါ့နော်အပြင်းလူတွေအရင်illegally အရင်ဝင်လာတော့ကျွန်တော်အရင်တစ်ခုဘလော့မှာလည်းကျွန်တော်အဲ့ဒါနဲ့ပတ်သက်ပြီးပြောထားပါတယ်ဆိုတော့အဲ့လိုမျိုးတွေဝင်လာတော့ New York City အဲ့လိုမျိုးတွေဖြစ်တာပေါ့ဆိုတော့ဟို cyber sanity ရှိတယ် social တွေပါရှိတော့ပြဿနာမရှိဘူးအဓိက cash job ကအရင်ရှာနေတဲ့အခြေအနေဖြစ်နေရပါဆိုတော့ဒါကတော့ကျွန်တော်ရဲ့ဒီ New York City မှာကျွန်တော်တလောက်ဘလောက်ရနေလဲပြီးကျွန်တော်တလောက်ဘလောက်ကုန်နေလဲဆိုရင်လည်းပတ်သက်ပြီးကျွန်တော် sharing လုပ်တာဖြစ်ပါတယ်ဆိုတော့ I hope ခင်ဗျားတို့လည်းဒီ video ကနေအများကြီး knowledge ရရမယ်လို့ကျွန်တော်ယုံကြည်ပါတယ်ပေါ့နော်ဆိုတော့အခုလိုမျိုးအဆုံးထိကြည့်ပဲအတွက်လည်းအားလုံးကျေးဇူးအများကြီးတင်ပါတယ်လို့ပြောရင်းနဲ့ပဲကျွန်တော် vlog ဒီမှာပဲအဆုံးသတ်ချင်ပါတယ်အားလုံးပဲကျေးဇူးတင်ပါ